တကယ်ချင်းမိတ်ဆွေတို့အားလုံးမင်္ဂလာပါဗျာကျွန်တော်တို့အခု level 1အနေနဲ့เนาะသင်ပြပေးချင်တာကကိုကအကြောင်းအကျောင်းနေကြောက်အားကစားရုံကိုမသွားနိုင်ဘူးသွားဖို့အချိန်မရှိဘူးဒါပေမဲ့လည်းခန္ဓာကိုယ်ကလည်းကျွတ်သားတွေကြီးထွားခြင်းနဲ့ကိုယ်လေးချင်းတွေတက်ခြင်းနဲ့ဆိုတဲ့လူကောင်သေးသေးယောက်ျားလေးတွေပြီးတော့အခုလက်ရှိခန္ဓာကိုယ်ထက်ကြွက်သားတွေကြီးထွားခြင်းနဲ့အမျိုးသားတွေအတွက်ပေါ့မိမိတို့အိမ်မှာဘယ်လိုကစားရမလဲဆိုတော့ကျွန်တော်သင်ပြပေးမှာဖြစ်ပါတယ်အဲ့တော့အိမ်မှာကစားဖို့အတွက်ကိုယ်လေးချင်းတက်မဲ့ယောက်ျားလေးတွေအတွက်ဆိုရင်ကျွန်တော်အကြံပြုချင်တာကဒီအလေးတက်တာဘုံတစ်ဘုံဝယ်ရမယ်အခုကျွန်တော်ထိုင်နေတဲ့ခုံအနေမြင့်လုံးလို့ရတဲ့အရှင်တစ်ခုတော့လိုပါလိမ့်မယ်နော်အလစ်တတာဘုံကတော့ကျွန်တော်ထင်တယ်အနည်းဆုံး kg 30သုံးဖို့50ဘုံလောက်ကိုဝယ်ပါဒါမှကျွန်တော်တို့ level 2 3တွေသွားတဲ့ခါကျလို့ရှိရင်လိုလိုအလေးတွေကဖြည့်လို့ရမှာပါ level 1မှာတော့ kg 30ဘုံလောက်နဲ့အဆင်ပြေပါတယ်အဲ့တော့ဒီကနေ့ကျွန်တော်သင်ပြပေးမယ်ကစားနည်းကရှင်ဦးကျွတ်သားတစ်ချင်တဲ့အမျိုးသားတွေဘယ်လိုရင်ဦးကျွတ်သားတွေဝိုက်ပြီးတော့ကြီးထွားလာအောင်ကစားဖို့အတွက်လေ့ကျင့်ရတယ်ဆိုတဲ့အခြေခံကစားနည်းသင်ပြပေးသွားမှာဖြစ်ပါတယ်အဲ့တော့ပထမဦးဆုံးဘယ်ကစကစားလဲဆိုတာကြည့်လိုက်ရအောင်เนาะโอเคအခုကျွန်တော်တရုတ်ပြပေးနေတဲ့ကစားနည်းကတော့ကျွန်တော်တို့ရင်ဦးကျွတ်သားဖူးဆွဲတဲ့ကစားနည်းဖြစ်ပါတယ်အဲ့တော့အခုကျွန်တော်ပြနေတိုင်းပဲလက်နှစ်ဖက်ကိုအလေးလုံးကိုကင်ပြီးတော့ခေါင်းနောက်ကိုဖြည်းဖြည်းချင်းဆန့်ချရမယ်ပြန်တင်တဲ့အခါကျတော့ရှင်ကိုေးကိုေးလေးပြန်တင်ပြီးတော့ရင်မက်ပေါ်ရောက်တာနဲ့ရင်ဦးကျွတ်သားနဲ့အားနဲ့ညှစ်ပြီးတော့ပေါ်တွန်းလိုက်ပါမယ်အဲဆိုလို့ရှင်ရင်ဦးကျွတ်သားအတွက်အကျော်ပြေးသွေးပူပြီးသားလည်းဖြစ်ပြီးလို့ရှင်တကယ်ကိုလှပတဲ့ရင်မက်တစ်ခုတိဆောက်ဖို့အတွက်အခြေခံ level ပထမဦးဆုံးကစားနည်းလဲနှိမ့်ချပြီးသွားတာဖြစ်မှာပါအဲ့ဒါဆိုရင်တော့ကျွန်တော်တို့ကျန်တဲ့ကစားနည်းတွေကိုကောင်းကောင်းမွန်မွန်ဆက်ပြီးတော့ကစားလို့ရမှာပါ။ဟုတ်ကဲ့ကျေးဇူးတင်ပါတယ်။အခုကျွန်တော်တို့ရင်ဦးကျွတ်သားပူအိုဘာဆွဲတဲ့သွေးပူကစားနည်းပြီးသွားပြီဆိုတော့တကယ်ရင်ဦးကျွတ်သားမောက်မောက်ကားကားဖြစ်လာဖို့အတွက်အခြေခံကစားနည်းကိုကျွန်တော်ထပ်ပြီးတော့သင်ပြပေးပါမယ်။အခုကစားတာတော့ရင်ဦးကျွတ်သားတွေအပေါ်လဲမောက်လာအောင်ဘေးကိုလည်းကားထွက်လာအောင်အခြေခံအကြဆုံးကစားနည်းဖြစ်တဲ့ကစားနည်းလို့သင်ပြပေးမှာပါကဲကျွန်တော်ရှင်းလိုက်အောင်နော်ဟုတ်ကဲ့အခုကျွန်တော်တရုတ်ပြပေးနေတာကကျွန်တော်တို့ဘားတို့နှစ်ခုကိုဘယ်ညာကင်ပြီးတော့အခုတိုင်းမယ်ပလက်အိပ်ပြီးတော့အပေါ်ကိုရင်ဦးကျွတ်သားရင်အားနဲ့ဆန်တွန်းမယ်ပြီးရင်ဖြည်းဖြည်းချင်းပြန်ချမယ်လုံးဆောင်ရမှာကတော့ဖြည်းဖြည်းချင်းတင်းဖြည်းဖြည်းချင်းချဖြစ်ပါတယ်နောက်ထပ်တစ်ချက်လှုပ်ဆောင်ရမှာတော့เนาะအောက်ကိုချတဲ့အချိန်မှာလေကိုတဝါးကြီးရှူသွင်းမှာအပေါ်မြောက်တဲ့အခါလေကိုအကုန်မှုတ်ထုတ်ပါအဲ့ဒါဆိုရင်ရင်မက်ကျွတ်သားတွေဟာအစွမ်းကုန်အလုံးလုံးပြီးတော့ကြီးထွားလာမှာဖြစ်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အခုကျွန်တော်တို့ရင်ဦးကျွတ်သားကစားနီနောက်ထပ်တစ်မျိုးထပ်ပြီးတော့သင်ပြပေးပါမယ်အခုကျွန်တော်သင်ပြပေးမှာကရင်ဦးကျွတ်သားအပေါ်သားတွေကိုကာကြီးပုံစံဖြစ်အောင်ဘယ်လိုကစားသလဲဆိုတော့ကစားနည်းကိုသင်ပြပေးမှာပါဒီကစားနည်းကိုကစားခြင်းအပြင်เนาะအမျိုးသားတွေညက်ရိုးတွေပေါ်နေတဲ့အမျိုးသားတွေရှင်ဘက်အပေါ်သမားအရိုးတွေထွက်နေတဲ့အမျိုးသားတွေရှင်ဘက်အပေါ်ကျွတ်သားအားနေတဲ့အမျိုးသားတွေလုံးဝပြည့်မောက်လာမှာဖြစ်ပါတယ်အဲ့အတွက်အခြေခံအကြဆုံးကစားနည်းပါဟုတ်ကဲ့ကျွန်တော်ပြောပြပေးပါမယ်အခုကျွန်တော်တရုတ်ပြပေးတဲ့အတိုင်းအလေးဒမ်ဘယ်နှစ်ခုကိုစီပြီးတော့ခြင်ထားမှာဖြစ်ပါတယ်လုံးဝဘေးကိုခွဲမချပါနဲ့ဘာကြောင့်လဲဆိုတော့ဘေးကိုခွဲလိုက်တာနဲ့အလေးကမနိုင်တော့ပါဘူးပြီးတော့ရှင်မဲကျွတ်သားတွေကဘေးကိုပြဲသွားတဲ့ပြည့်အပေါ်ကိုမောက်လာဖို့ဆိုတာနည်းနည်းခက်ခဲပါတယ်အဲ့တော့ကျွန်တော်အခုပြတဲ့အတိုင်းပဲအလေးကိုစီထားပါအောက်ချလဲစီပါအပေါ်ချလဲစီပါဖြည်းဖြည်းတွန်းမယ်ဖြည်းဖြည်းပြန်ချရမှာပါเนาะပြီးတော့လေကိုအောက်ချတဲ့အခါတဝါးရှူသွင်းမှာ
အပေါ်ပြန်ဆက်ထုတ်ရင်အကုန်မှုတ်ထုတ်ပါအဲဆိုတော့တကယ့်ကိုပြေမောက်လာတဲ့ရှင်ဟုတ်ကြတာတဲ့အချိန်ကစကားနည်းကိုပြင်ပြောင်းတော့ဖြစ်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အခုရှင်ဟုတ်ကြတာပူးဆွဲတာတစ်ခုတွန်းတာနှစ်ခုဆိုသုံးမျိုးပြီးသွားပြီဆိုတော့အခြေခံလူသက်တဲ့အတွက်ရှင်မက်ကြွတာသုံးမျိုးဟာအရန်ကိုပြေစုံလုံးလောက်သွားပြီဖြစ်ပါတယ်အဲ့တော့နောက်ထပ်ကစားနည်းတစ်ခုကတော့ဆုံကြွတာအတွက်ကစားနည်းကိုကျွန်တော်တေးပြပြီးမှာဖြစ်ပါတယ်เนาะဆုံရှိကြွတာဖြစ်ပါတယ်เนาะအဲ့ဒါကိုဆုံရှိကြွတာကြီးတွေဘယ်လိုကြီးထွားလာအောင်ကစားရတယ်ဆိုတော့ဘေးရန်တည်းရဲ့အကင်းဆုံးနဲ့အခြေခံအကြဆုံးဆုံရှိတွန်းလေးကိုကျွန်တော်တေးပြပြီးမှာဖြစ်ပါတယ်ဟုတ်ကဲ့ကြည့်လိုက်အောင်เนาะအဲ့တော့ဆုံရှိကြွတာကစားရမှာပထမဦးဆုံးအလေးဒံဘယ်တုံးတုံးကိုဘယ်ညာအခုလိုပဲဆုပ်ကင်ထားပြီးတော့ကျွန်တော်တို့အပေါ်ကိုကြွတာအားနဲ့တုံးမြောက်မှာဖြစ်ပါတယ်ပြီးရင်ဖြည်းဖြည်းချင်းပြန်ချပါမြောက်တဲ့အချိန်မှာလေကိုအကုန်မှုတ်ထုတ်ပါပြန်ချရင်လေကိုရှူသွင်းပါเนาะအဲဒါလိုဖြည်းဖြည်းမှန်မှန်ဆုံရှိကြွတာအားဆိုင်လုံးဆောင်ခြင်းဖြင့်ဆုံရှိကြွတာကြီးထွားတဲ့သူတွေဆုံရှိကြွတာလှပတဲ့သူတယောက်ဖြစ်လာမှာပါဟုတ်ကဲ့ကျေးဇူးတင်ပါတယ်အခုနောက်တစ်ခါကျွန်တော်ထပ်ပြီးတော့တရုတ်ပြပေးချင်တာကส่งเบ้จั๊ดตาดิเบ้โอก้าပြီးတော့တက်လာအောင်ဘယ်လိုကစားရလဲဆိုတာကိုကျွန်တော်သင်ပြပေးမှာဖြစ်ပါတယ်သူကတော့ရိုးရှင်းလွယ်ကူပါတယ်ကိုလေးရင်ချရသူတွေလို့ส่งကိုလက်ကိုဆန့်ဆိုင်ညီမို့ပဲနဲ့ဘေးကိုခက်ခွေ့ခွေ့နဲ့သွားရမှာပါဘယ်လိုကစားရလဲဆိုတာကျွန်တော်သင်ပြပေးပါမယ်ဟုတ်ကဲ့ရှင်းလဲအောင်เนาะအဲ့တော့အခုကျွန်တော်သင်ပြပေးနေတဲ့အတိုင်းပဲเนาะလက်ကိုအလေးနှစ်ခုကိုရှေ့မှာလာထိမယ်ပြီးလို့ရှိရင်အပေါ်ကိုလေကိုရှူပြီးတော့မြှောက်မယ်နော်ကျွန်တော်ထပ်ပြီးတော့ပြောပါမယ်လေကိုရှူပြီးတော့မြှောက်ရအောင်ပါဒါမှစုံချက်သားတွေကပို့ပြီးတော့ကြီးထွားလာဖို့အထောက်အကူဖြစ်မှာပါနော်အဲ့တော့အလေးကိုဖြည်းဖြည်းမြှောက်ဖြည်းဖြည်းချကျွန်တော်ပြောလေချွေလေထိုးလို့ပါအဲ့ဒါဆိုရင်တော့အရန်ကိုကြီးထွားလာတဲ့အခြေခံစုံချက်သားကစားနည်းကိုမိတ်ဆွေကကစားပြီးသားဖြစ်တဲ့အတွက်တကယ်ကိုလှပလာမှာပါဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့အခုဆုံကြွတာနှစ်မျိုးကစားပြီးသွားပြီဆိုတော့ကျွန်တော်အခြေခံလူသစ်တဲ့အတွက်လုံလောက်တော့ပါပြီဒါပေမဲ့ဆုံကြွတာဆိုတာ ਨੇ ဂုတ်ဘိုးကြွတာကမပါမဖြစ်ပါဘူးအဲ့တော့ဂုတ်ဘိုးကြွတာကြီးထွားလာအောင်မုံမောက်လာအောင်ဘယ်လိုကစားရလဲဆိုတော့အခြေခံကစားနည်းတစ်ခုကိုကျွန်တော်သင်ပြပေးပါမယ်ဟုတ်ကဲ့ကြည့်လိုက်အောင်ပါအဲ့တော့အခုကျွန်တော်သင်ပြပေးနေတဲ့ဂုတ်ဘိုးကြွတာကတော့ဒီဘားတို့နှစ်ခုဘယ်ညာခိုင်းပြီးတော့လက်ဆံပြီးတော့ဂုတ်ဘိုးကြွတာအားနဲ့ဖြည်းဖြည်းချင်းဆွဲတင်မယ်ဖြည်းဖြည်းချင်းပြန်ချမှာဖြစ်ပါတယ်လေရှူလေထုတ်ရမှာတော့ဆွဲတဲ့အချိန်လေကိုတဝါကြီးရှူပြီးတော့ဆွဲပါပြီးရင်မုတ်ထုတ်ပြီးပြန်ချပါအဲ့လိုပုံစံမျိုးနဲ့လှုပ်ဆောင်ခြင်းဖြင့်အကဲကိုဂုတ်ဘိုးကြွတာလှပဖို့တဲ့အခြေခံကစားနည်းကိုပြီးဆုံးသွားမှာဖြစ်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အခုကျွန်တော်နောက်ထပ်သင်ပြပေးချင်တာကလမောင်းအနောက်ကျွတ်သားတွေကြီးထွားဖို့အတွက်အခြေခံကြာလို့ကစားနေတယ်သင်ပြပေးမှာဖြစ်ပါတယ်သူကတော့ပရမမတိထားတဲ့အတိုင်းပဲဘားတို့လမောင်းနောက်သားဆန်ဖြစ်ပါတယ်အဲ့တော့ဘလို့ကစားရလဲဆိုတာအခုကျွန်တော်သင်ပြပေးမှာပဲကြည့်လိုက်ရအောင်အခုကျွန်တော်တေးဥပြပေးနေတဲ့တိုင်းပဲဘားတို့ကိုကျွန်တော်တို့လဝါနှစ်ဖက်နဲ့သေးသေးချာချာဆုပ်ကိုင်းမှာပြီးရင်ဥပေါင်းနောက်ကိုဖြည်းဖြည်းချင်းချမယ်ပြီးရင်ဖြည်းဖြည်းချင်းပြန်တင်ရတာပါအဓိကလှုပ်ဆောင်ရမှာတော့အောက်ကိုချရင်လေကိုတဝါကြီးရှူသွင်းမှာအပေါ်ပြန်ဆန့်ရင်လေကိုအကုန်မှုတ်ထုတ်ပြီးတော့လမောင်းနောက်ကျွတ်သားအားနဲ့ဖြည်းဖြည်းချင်းတင်ရမှာဖြစ်ပါတယ်အဲ့လိုလှုပ်ဆောင်ခြင်းဖြင့်လမောင်းနောက်တွေကြီးထွားလာဖို့အတွက်အခြေခံအကြအဆုံးကစားနည်းကိုလေ့ကျင့်ပြီးတော့မှာဖြစ်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်